ငနိုင်စောထားခဲ့တတိယတဲ့ចောင်းတွေကိုလည်းမကြမီပြောပြမယ်ကုဖုံးနဲ့မန်းနဲ့ဝင်ကိုဖြူဆိုင်စွာထူးနေလိုက်ပါသူစားကြမယ်မနဲ့ဆံမိရှိသူကြိုက်ကစူးတွေတွိုင်းပါမင်းအင်ရှစ်လမ်းမှာတက်ကကိုတနေကြပန်းကင်များလို့ဝန်နာမှာထွက်ဆောင်ချွတ်ချစ်သူပြုံးလေးအားနန်းခွင့်ရဖို့ဘယ်သွားမယ်ပါစားမယ်စိတ်ကူးရထားတဲ့နေများတဲ့ ပြောနေမြင်အောင်စင်းကတုံးတန်းတမလိတ်ကလေးတွေတင်းတော့ရွေးပြက်စဲပါမြစ်ချရဘွားတစ်ခုပါမင်းပြောနေတတ်အဆက်မှာဘာအတွက်နဲ့မငွေးနိုင်တာကိုစိုးရိမ်စိတ်တွေရှော့ထားကွာညဝန်းနေချီမွာသေးလို့ဖုန်းလေးခဏဖွင့်လိုက်ပါအောင်လောက်ချက်ကြောင့်ပြောပြမှာကိုရင်ခွန်းနဲ့တကားရင်ပိတ်ပါနဲ့အောင်အိမ်မက်တဲ့ဒိုးနဲ့ဆုပ်ပဲပျော်ရွှင်မဲ့တွေးကပါတယ်ဒီနေ့တော့ညာနဲ့ပြီမို့နန်းလေးနဲ့နှုတ